အားလုံးပဲမင်္ဂလာပါခင်ဗျာအဆွေတော် channel ကနေပြန်လဲကြိုဆိုပါရယ်ခင်ဗျာဒီတစ်ပတ်မှာတော့မန္တလေးဆရာတော်ကြီးရေးသားခဲ့တဲ့မကားဒီဘဝလင်္ကာတဲမှာပေါ်ပြထားတဲ့အဋ္ဌိယခေါ်မိမတို့အကြောင်းကိုတင်ဆက်ပေးပါမယ်မိမတို့အကြောင်းကိုပဲပဲနဲ့နဲ့တစ်တစ်ခွားခွားနှိမ်ချရေးသားထားတာမို့မကားဒီဘဝလင်္ကာကနာမည်ကြီးလာပါတယ်ကျမ်းရေးသားကလင်္ကာတွေနဲ့ရေးသားထားတာမို့လူတိုင်းနားမလည်ကြတာမို့ကျွန်တော်တိတလောက်တက်တလောက်လေးလာမိတလောက်ပြန်လည်မျှဝေတင်ဆက်ပေးသွားပါမယ်မကဒီဝလင်္ကာတက်မဟာတုဒ္ဒကာရီမကဒီဝလင်္ကာတက်လို့လည်းခေါ်ပါတယ်ကဲစလည်ရအောင်ဘုံကံမြင့်မထိုမိမ့်မလည်းယောက်ျားချက်တော့ရောက်ရမြဲဘုံကံမြင့်မထိုမိမ့်မကစုထုပံမယ်စိတ်မှရွယ်ကလင်ကိုကောင်းစွာလှုပ်ကြွေးမှဘုံကံနှိပ်ပါထိုယောက်ျားကစုထုပံမဲ့စိတ်မှရွယ်ကလိုချင်တောင်းတချက်ချင်းရာတဲ့ဒီစာဖတ်ရဲ့အဓိပ္ပာယ်ကတော့ရှင်းပါတယ်မိမဆိုတော့ဘလောက်ပဲဘုံကံမြန်မာနေပါစေယောက်ျားတယောက်လောက်မမြင့်မြတ်ဘူးတဲ့ယောက်ျားတယောက်ရဲ့ခြေပွားအောက်ကိုရောက်ရစမြဲပါမိမတယောက်ကကိုကိုကိုဘုံကြီးတယ်ဆိုရင်ဘလောက်ပဲဘုံကြီးကြီးစုထုလို့ခေါ်တဲ့ဖျားစုကိုပန်လို့ရည်မှန်းလို့မရပါဘူးတဲ့ကိုလင်ကိုခြေစုပ်လက်နဲ့ပြုစုလုပ်ကြွေးပြီးအရင်ဆုံးယောက်ျားစုပန်ရမယ်ယောက်ျားဖြစ်ပြီးမှဖယားစုပန်လို့ရပါတယ်ယောက်ျားဆိုတော်မျိုးကတော့ဘုန်းကနှိမ့်နဲ့ယောက်ျားပင်ဖြစ်စေကမူဖယားစုပန်မယ်ဆိုရင်တော့ချက်ချင်းရပါတယ်တဲ့ဟုတ်ကဲ့နောက်တစ်ပတ်ကိုဆက်လက်သွားလဲအောင်ပါမိမတို့တက်သူ့ကြီးမှတ်လို့မပြတ်လို့လဲမတဲအာယုံမြင်တိုင်းပုံ၍လမ်းဆောင်တည့်ရရေစိတ်အလားတရားတပွဲစေလမန္တဇရက်မပေါ့တေတော့အိမ်တူယောက်ျားဟူသည်မအနုမရွေးခွေးနှင့်ချင်သည်အတွေ့မရှောင်မီးနှင့်လောင်ဤတဲ့မိမတို့ရဲ့တတ်တဘောတနည်းအားဖြင့်တဘောတဘာဝဆိုရင်ဒီလိုတွေကများပါတယ်တဲ့မိမတို့ရဲ့ဆရာအမြဲလောလဲတတ်တယ်လောလဲတယ်ဆိုတာစောင့်စည်းမှုမရှိတာပါစိတ်တည်ငြိမ်မှုမရှိဘဲမြင်သည်မအရာတိုင်းနေရာတိုင်းမှာလောလဲတတ်ပါတယ်လမ်းတော့လမ်းကွတစ်ပင်ရည်ရေချိုးစိတ်ချောင်းကူမြောင်းကူလမ်းကူတရာဈေးလက်အစမန်းတက်အစုံဇရက်ပါမကြံနောက်ဆုံးအရက်ပုံဆိုင်လိုနေရာမျိုးမှာကအစုံယောက်ျားဆိုရင်အနူအရွယ်မရွေးပဲဖောက်ပြန်လို့လဲတက်တယ်နောက်ဆုံးအထီးဆိုရင်ခွေးရီးချင်းတိပါမကြံအတွေ့ဆိုတဲ့ຢာကစိတ်တွေမိကဲ့သို့လောင်ကျွမ်းပြီးဖောက်ပြန်တက်ပါတယ်လို့ဆိုပါတယ်ဟုတ်ကဲ့နောက်တစ်ပတ်ဆက်လျအောင်အဋ္ဌိယဟူသည်တဘောမြီကလူဤတင့်ထွားဖိုးယောက်ျားထက်အစားနှစ်ပြန်ညံမာလေးစလုံးလ၆ပုံကာမဂုံရှိလွန်၍ဖြစ်၏အနှစ်ပညာရှေ့ထားကဖြင့်လူရလောကဆက်ဆံကြလောတဲ့အဋ္ဌိယလို့ခေါ်တဲ့မိမဆိုတော်မျိုးကယောက်ျားတွေထက်အတက်အရွယ်ကြီးတွေတဏှာကြီးတွေပါပဲတဲ့အစားအစာစားလို့စိတ်မှာနှစ်စညံမြညာမှာလေးစလုံးလဝရိယမှာ၆စကမ္မကောအာယုံမှာရှစ်ဆဆိုပြီးယောက်ျားတွေတဲ့ပို့တဲ့ကြောင်းဒါကြောင့်မို့လောကလူပုံမှာကျင်လဲကျက်စားနေတဲ့ပြည့်ဒီအချက်တွေရှိတယ်ဆိုတော့ကိုတတိထားပြီးနေထိုင်ဆက်ဆံတတ်ဖို့ဆိုထားပါတယ်နောက်တစ်ပိုက်ခေါင်းစဉ်ကမိမမာယာတဲ့မိမတို့မှာဓမ္မတာဖြင့်အဇစ္ဆာရဇာရိတတဲ့ပုရိသအသွင်မိမိလင်နှင့်ပြင်ပတခြားယောက်ျားတွေကကိလေသာဤချင်းရပြရဲ့စနက်တွေတို့စံပယ်ယူရတရွရွနှင့်ကျင်းပဟန်ယူတွေ့ရမြူ၍အမူကိုယ်လုံးမြင်သူနှုံးမြချိုပြုံးရှင်ပြတပြပြရှင်ထိုမှဤမှချီမျက်စနှင့်တီကရေငိုကိုကိုညှွတ်ချင်းကတွင်ဟဖွင့်တန်ဟိအောသွားဖို့ရှာထုတ်ချစ်ချုပ်ချီလက်လျှော့ဝဲအရာကိုအင်္ကာကိုလှစ်ကပြဆောင်ရှက်ရောင်မဲ့ရွဲ့မူနဲ့ရွဲ့လျက်ကဲ့ရဲ့ချီမွန်နှကန်းကုံကုံချုံယုံဖွင့်ဖုံးစတုံးဖြေလို့ကိုဝစ်ချွတ်ပြင်းတွင်းဝင်ပြန်ထွက်အောက်ထက်တက်ဆင်းကြည်ချင်းတူရှူစောင်းစုမြညိုးစိတ်ဆိုးဟန်လို့ခါကိုလှုပ်နှဲ့နန်းရှုပ်ချီချဤတို့စသည်မိမမာယာကြက်နိုင်လာ၏တဲ့စာဘက်ကနည်းနည်းရှင်းသွားပေမဲ့ပြည့်ပြည့်စုံစုံဖြစ်အောင်ရှင်းပြပေးပါမယ်မိမတွေရဲ့တဘောတဘာဝအတွင်းစိတ်ဆိုတာကပုရိသဆိုတဲ့ယောက်ျားနဲ့ပတ်သက်လာရင်မိမိလင်နှက်တောင်းမတင်းတိမ်နိုင်ပဲပြင်ပတစိမ့်ယောက်ျားမှန်ရများနဲ့ကိလေသာအမှောင်မရှောင်နိုင်တတ်ကြဘူးလို့ဆိုပါတယ်ယောက်ျားဆိုတော့ကိုမျက်နှာနဲ့တပြောက်ပြောက်ဖြစ်တတ်တယ်
မြူဆွဲတတ်တယ်ခန္ဓာကိုယ်လှုပ်ပြတတ်တယ်မြုပ်တတ်တယ်လို့ဆိုထားပါတယ်ထားအပြင်မျက်စပြပြတတ်တယ်တခြင်းအတန်ညီးပြတတ်တယ်ကတလို့ဆိုတလို့လှုပ်ပြတတ်တယ်ငိုပြတတ်တယ်ရီးပြတတ်တယ်ယောက်ျားလေးအရှိအယောက်မှာခါကိုညှစ်ပြတတ်တယ်ကိုင်းပြတတ်တယ်ခန္ဓာကိုယ်ချော်လဲတယ်လို့လှုပ်ပြတတ်တယ်ပါဇာဟပြတတ်တယ်ရှာထုတ်ပြတတ်တယ်အတန်ဆာဆာနဲ့စကားပြောတတ်တယ်အတန်တစ်ခုခုထွက်ပြတတ်တယ်သွားပေါ်အောင်ရည်ပြတတ်တယ်လက်ကုပ်တလူလူခြေကုပ်တလူလူလှုပ်တတ်တယ်ဖုံးကွယ်ထားရမယ့်ခန္ဓာကိုယ်အစိတ်အပိုင်းကိုလစ်ဟပြတတ်တယ်ရှက်တလူလူနှဲ့ပြတတ်တယ်မဲ့ပြတတ်တယ်ရွဲ့ပြတတ်တယ်မူတလူလူဟမ်းမမူရလှုပ်ပြတတ်တယ်ယောက်ျားလေးကိုကဲ့ရဲ့စကားဆိုတာမျိုးချီးမွမ်းစကားဆိုတာမျိုးတွေလှုပ်တတ်တယ်နှကန်းကိုရွဲ့ပြကြိုက်ပြတတ်တယ်။သပင်ဖွာတာမျိုးစတုံးဖြီတာမျိုးခေါင်းဖြီတာမျိုးလှုပ်ပြတတ်တယ်။အင်းကြီးအဝတ်ကိုမပေါ့တဘောဖော်တာမျိုးကြည်ကျဲသည်ပြန်တွေတာမျိုးချွတ်တာမျိုးလှုပ်ပြတတ်တယ်။အိမ်ခန်းထဲကနေအပြင်ထွက်တာမျိုးအိမ်ခန်းထဲဝင်တာမျိုးအိမ်ပေါ်ထက်တက်တာမျိုးအိမ်အောက်ထက်ကဆင်းလာတာမျိုးတွေလှုပ်ပြတတ်တယ်။ယောက်ျားလေးကိုမကြည့်ပဲရှေ့တက်တဲ့ကိုကြည့်တာမျိုးစောင့်ကြည့်တာစူကြည့်တာမျက်စောင်းထိုးတာမျိုးတွေလှုပ်ပြတတ်တယ်စိတ်ဆိုးတလို့ဟန်ဆောင်တတ်တယ်ခါလှုပ်ပြတတ်တယ်ဘေးနားကကလေးကိုခြီတာမျိုးနန်းရှုပ်တာမျိုးလှုပ်ပြတတ်တယ်စသဖြင့်ကျန်းကန်တွေမှာပြဆိုထားတယ်လို့မန်လေးဆယ်တော်ဖျားကြီးကရေးသားသွားပါတယ်အဆုံးထိနားဆင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ